UK Master Facebook and YouTube channel ကနေကြိုဆိုပါရစေချန်ပီယံပိတ်သက်တွေအားလုံးမင်္ဂလာပါ Manchester United အသင်းကတော့ဂျွန်လ30ရက်နေ့မှာသူတို့အသင်းရဲ့ကစားမားတွေစာချုပ်တက်တန်းကုန်ဆုံးတဲ့သူတွေကိုထွက်ခွာခွင့်ပြုသလိုအငားနဲ့ခေါ်ထားတဲ့ကစားမားတွေကိုလည်းအပိသက်ဝယ်ယူနိုင်ခြင်းမရှိသူတွေကို Vincent Company ye Burnley a thing ani the job pianle angane ko you nine boy she lo sure service agaro leshi ma bayan ma mati jaro bu bajao le sure Bayern Munich ka abi life se ye queen exam ma line ma gu alu pian shui jine ko like de atua service ani ne club gu pian bu kadlo tu ni ne a thing the gu sharpui ya me chini miushi ni mare Manchester United ka akula lo se ma သူတို့ရဲ့ဂိုးသမားဒါဗစ်ဒဟေယာနဲ့ပတ်သက်တဲ့ဆုံးဖြတ်ချက်တစ်ခုချထားတယ်အခုကျွန်တော်တို့ report တစ်ခုပေါ့လေပေါ်ပြထားတဲ့ report တစ်ခုကဘာလဲဆိုတော့ Manchester United ကဒီ Inter Milan Gulma ဒီ Onana ကိုခေါ်ယူဖို့တောက်လျှောက်ဆွေးနွေးလေ့ရှိတယ်ဒီမာဇီယိုရဲ့အဆိုအရ United နဲ့ Inter Milan အသင်းကြားမှာဆွေးနွေးမှုကအခြေအနေတော်တော်လေးကောင်းတာမှန်တယ်ဒါပေမဲ့ပြဿနာကဘာလဲဆိုတော့ Manchester United ကဒီကစားမားရဲ့ပြောင်းရွှေ့ခြေကိုလုံးဝမပေးခြင်းဘူး ပြောင်းရွှေ့ခြေကဒါတူတဲအဖြစ်သူကိုယူရို30လောက်ထိအင်တာမီလန်ကရအောင်ပို့ရှလုပ်နေတယ်မန်ချက်စတာယူနိုက်တက်ကအဲ့လောက်ထိမပေးဘဲဒါအများဆုံးတန်း90ထိပဲပေးခြင်းတယ်ဒါဒီလက်ရှိဖာဘရီစီယိုရဲ့ပေါ်ပြခြေအရ Inter Milan နဲ့ United အကြားမှာဖော်မယ်ဆွေးနွေးမှုတွေရှိပေမဲ့တကယ်တမ်းမှာ Manchester United အသင်းကကလပ်အသင်းရှိကိုအင်တာလိုချင်တဲ့ပြောင်းရွှေ့ခြေကိုတရားဝင်ကန်လန်ထားတဲ့ပုံစံမျိုးလုံးဝမရှိသေးသလို Manchester United အသင်းဘက်ကဒီချိန်မှာသူတို့ရဲ့ဝိုင်းရင်ကိုယ်တော်မှာဒါဗစ်ဒဟေယာကိုလည်းလမ်းခွဲဖို့ဆုံးဖြတ်ထားတဲ့သဘောတရားပဲဆိုတော့အသက် ဒီဘယ်လိုမှလူငယ်ကစားမတယောက်အနေနဲ့ကလပ်ကိုရောက်ရှိလာခဲ့ပြီးတော့စနစ်နှစ်ကြာကစားခဲ့တဲ့တဟေယာကိုယူနိုက်တက်ကအခုဒီဂျွန်လ30ရက်နေ့ကုန်မှာစာချုပ်တက်တန်းကုန်တော့အလွတ်ပြောင်းရွှေ့ခြေဖြစ်ပြီဆိုတော့အခုကလပ်ကဘာပြောထားလဲဆိုတော့ဒါဗစ်ဒဟေယာနဲ့ပတ်သက်လို့ Manchester United ကစာချုပ်တက်တန်းထပ်တိုးဖို့ကိုဒါပြန်လဲယုတ်သိမ်းထားပေမဲ့အခုသူကအခုတရက်နေ့ဆို officially ရ အလွတ်ပြောင်း ရွှေ့ ခြင်းနဲ့ ဒါ အသင်း လက်မှတ် ဖြစ် ပြီးတော့ စိတ် ကြိုက် ကလပ်တွေ ကို ပြောင်း ခွင့် ရမယ် ဒါပေမဲ့ Manchester United က အခု ဘာ လဲ ဆိုတော့ David De Gea ကို request လုပ် ထားတာ တခု ရှိ တယ် De Gea အနေနဲ့ အခြား စာချုပ် တက်တန်း ကုန် သွားတဲ့ အချိန် မှာ အခြား ကလပ် အသင်း တစ်သင်း နဲ့ သဘော တူညီ မှု တို့ စာချုပ် ချုပ် တာ တို့ ဆွေးနွေး တာ တွေ ကို မလုပ် ဖို့ သူတို့ ဘက်က တောင်း ဆို ထား တယ် ဒါက ဘာ လဲ ဆိုတော့ Manchester United က တကယ် လို့ များ သူတို့ လိုချင် တဲ့ Onana အပြောင်း ရွှေ့ မဖြစ် ခဲ့ ရင် De Gea ကို သူတို့ဘက်ကပြန်ခေါ်မယ်ဆိုတဲ့သဘောမျိုးအဲ့ဒါကြတော့ဘာလဲဆိုတော့ဘယ်လိုပြောပြောငါတို့ကမင်းကိုမလိုချင်ဘူးဒါပေမဲ့မင်းတခြားအသင်းနဲ့တော့လည်းမသွားချုပ်နဲ့ဘူးငါတို့ဒီတယောက်ကိုလိုက်မယ်အဲ့ဒီတယောက်မရရင်တော့ငါမင်းတို့ပြန်ခေါ်မယ်ဆိုတဲ့သဘောပဲဆိုတော့အဲ့ဒါကြတော့ဗျာအကလပ်က respect မရှိဘူးပေါ့ဗျာဒါအခုဒါကတော့ဖော်ပြထားတာတော့အခုဒီ report တစ်ခုမှာဖော်ပြထားတယ်အဲ့လိုပုံစံမျိုးဆိုရင်တော့ကလပ်ကတော်တော်ကို respect မရှိလားကျွန်တော်ပြောချင်တာက Dehaya Eritaha system အဝင်သည်ဖြစ်စီအမဝင်သည်ဖြစ်စီ at least ပြာ 12 နှစ်တာကာလအတွင်းမှာကလပ်အတွက်အများကြီးပေးဆက်ခဲ့တဲ့ပွဲပေါင်း 900 ကျော်ကစားခဲ့တဲ့ကစားမတယောက်ကိုအဲ့လိုမျိုးကြီး treat လုပ်တဲ့အပိုင်းကတော့တော်တော်လေးတော့အစိမ်ကောင်းဖြစ်စရာပေါ့လေဒါဒီလိုကစားဘယ်ကစားပါပဲဖြစ်ဖြစ်ပါကို့အသင်းက
ကစားမှာဖြစ်ဖြစ်အခြားတဲ့ကစားမှာဖြစ်ကာလရှိကြကစားနေတဲ့ကစားမှာတယောက်ကိုစာချုပ်တက်တန်းကုံဆုံးလို့ထွက်ခွာခွင့်ပေးတာပြဿနာမရှိဘူးဒါပေမဲ့အခုကအိုနာနာကိုကျွန်တော်တို့သွားလိုက်မယ်အိုနာနာရဲ့အပြောင်းရွှေ့ကိစ္စမဖြစ်ခဲ့ရင်တော့ဂျက်ဆင်ကအနေနဲ့အိုနာနာကိစ္စမဖြစ်ခဲ့ရင်ငါတို့မင်းကိုပြန်ခေါ်မယ်ဆိုတဲ့သဘောတရားကတော့ဒါတော်တော်လေးကိုဆူဆူဝါးဝါအခြေအနေမျိုးဆိုတော့ပြောချင်တာပြက်ပြက်သားသားမဆုံးဖြတ်ရင်လည်းမဆုံးဖြတ်ရင်လည်းဖြတ်ဒါမို့ရှိတခဲရောက်ချုပ်မယ်ဆိုလေချုပ်အခုကဟိုဘက်ကိုလည်းမချုပ်နဲ့အောင်ခနာဆောင်ပါအောင်ငါတို့ဒီဘက်ကအချင်းလေးကြည့်လိုက်မှဒီဘက်ကမအိုကေတော့မှဒါမင်းကိုငါတို့ပြန်ခေါ်မယ်အိုကေလို့ရှိရင်မင်းလစ်တော့ဆိုတဲ့သဘောပဲဆိုအဲ့ဒါအရေးကြတော့လေလုံးဝအထာမရှိဘူးဗောလေဒါကတော့အခုဒါ report တစ်ခုမှပေါ်ပြထားတာအဲ့ရနဲ့ပတ်သက်လို့အဲ့မှာ report မှာတင်ထားတော့အောက်ကတော်တော်များများ comment တွေမှာအခြားကလပ်အသင်းတွေကပြည်သက်တွေကဘာလာမှန်လဲဆိုတော့ Manchester United ပြည်သက်တယောက်မဟုတ်ပင်မဲအခုလိုမျိုးကလပ်ကဒီလို3လောက်တဲ့အချက်ကတော့တော်တော်လေးကိုစိတ်မကောင်းစရာပါလေ။ Okay ဒီသူ့ကိုထွက်ခွင့်ပေးတာမပေးတာကဒါကလပ်ရဲ့သမိုင်းဖြစ်တယ်။ဒါပေမဲ့အဲ့ဒီထိက decision ကမှန်နေဗျာ။စာချုပ်မတိုးဘူးထွက်တော့ပြဿနာမရှိဘူး။ဒါပေမဲ့အခုလိုပုံစံမျိုးကြီးကြတော့တော်တော်လေးဆိုးတာပါလေ။ကလပ်ကသူ့ကိုထိုက်သိမ်းတဲ့လောက်ခလာစာပေးထားတယ်။ဟိုမှန်နေပြဿနာမရှိဘူး။အားလုံးကနှစ်ဖက်စလုံးမှန်နေ။ဒါဗစ်တဟဲကလည်းသူ့လိုချင်တဲ့လာစာရတယ်။ကလပ်ကလည်းပေးထားတယ်။ Okay ကလပ်ကမကြိုက်လို့ထွက်ခိုင်းတယ်။ဒါ professional လက်ခံလို့ရတယ်။ဒါပေမဲ့အခုကငါတို့ဒီလူလိုက်တယ်ဒီလူမရိုက်တဲ့အချိန်မရတော့တဲ့အခြေအနေဆိုရင်တော့မင်းငါတို့ပြန်ခေါ်မယ်။ဒါကြောင့်မင်းကတခြားသူနဲ့စာချုပ်ချုပ်တာတွေသဘောတူတာတွေဘာမှမလုပ်နဲ့အောင်ဆိုတဲ့အချက်ကကြီးကို request ထုတ်တာတော့ဒါကြီးကတော့တော်တော်လေးစိုးတာပေါ့လေ။ဒါကျွန်တော်အခုလက်ရှိတွေ့ထားတဲ့ report မှာဖော်ပြချက်ပေါ့လေ။ဒါပြည်သက်တွေဘယ်လိုမြင်ကြလဲ။ကိုမမဝင်ရောက်အမှတ်ချက်ပေးကြပါ။အားလုံးကျေးဇူးတင်ပါတယ်။